မင်္ဂလာပါခင်ဗျာ Victory Ground အင်္ဂလိပ်စာပညာတနာသင်တန်းမှာအားလုံးကိုကြိုဆိုပါရစေ။အင်္ဂလိပ်စာသင်ခန်းစာများကို Victory Ground အင်္ဂလိပ်စာပညာတနာသင်တန်းမှာလာရောက်၍အခမဲ့လေ့လာနိုင်ပါတယ်။ဒီနေ့ဆရာတို့အားလုံးနဲ့ရင်းနှီးပြီးသားဖြစ်တဲ့ love ဆိုတဲ့စကားလုံးလေးကိုအင်္ဂလိပ်စာရေးဖတ်ပြီးတော့မှအထောက်အကူဖြစ်စေရန်အတွက်လေ့လာမှတ်သားကြည့်ကြရအောင်။ love ဆိုတဲ့ဒီစကားလုံးလေးကိုနောင်အနေနဲ့သုံးတဲ့အခါမှာသူ့ရဲ့အဓိပ္ပာယ်ကတော့အချစ်သို့မဟုတ်မေတ္တာလို့အဲ့လိုအဓိပ္ပာယ်ဖွင့်ဆိုပါတယ်ဒီ love ဆိုတဲ့ noun သုံးလေးကိုနမူနာဝါကျလေးတွေနဲ့လေ့လာမှတ်သားကြည့်ကြရအောင် No one is free from love အဓိပ္ပာယ်ကဘယ်သူမှအချစ်နဲ့မကင်းဘူး No one is ဘယ်သူမှတဲ့ free from မကင်းပါဘူး love အချစ်နဲ့ Love is beyond limit အဓိပ္ပာယ်ကမေတ္တာဆိုတာအကန့်အသတ်မရှိဘူး Love is မေတ္တာဆိုတာတဲ့ beyond limit ဒီမှာ beyond limits ရဲ့အဓိပ္ပာယ်ကတော့အကန့်အသတ်မရှိဘူးဒီစာကြောင်းလေးတွေမှာ love ဆိုတဲ့စကားလုံးကို noun အနေနဲ့သုံးထားတာဖြစ်ပါတယ်နောက်နမူနာစာကြောင်းလေးတွေဆက်ပြီးတော့ကြည့်ကြရအောင် Love is mutual understanding အဓိပ္ပာယ်ကအချစ်ဆိုတာတဦးနဲ့တဦးအပြန်အလှန်နားလည်ခြင်းမှာတဲ့ Love is အချစ်ဆိုတာဖြစ်ပါတယ် mutual understanding အပြန်အလှန်နားလည်ခြင်းတဦးနဲ့တဦးအပြန်အလှန်နားလည်ခြင်း mutual understanding နောက်တစ်ကြောင်းကြည့်ရအောင် Love is blind ဒီစာကြောင်းလေးကတော့အင်္ဂလိပ် proverb ဆိုရိုးစကားလေးဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့အချစ်မှာမျက်စိမရှိဘူးအဲ့တော့အချစ်မှာမျက်စိမရှိဘူးလို့ပြောချင်ရင်ရေးချင်ရင် love is blind လို့ရေးရမှာဖြစ်ပါတယ်ဒီနမူနာစာကြောင်းလေးရလည်းပဲ proverb ဆိုရိုးစကားလေးဖြစ်ပါတယ် When poverty comes in at the door love flies out the window အဓိပ္ပာယ်ကWhen the poverty comes in at the door ဆင်းရဲခြင်းတို့အိမ်ရှိတကားမှဝင်လာသောအခါ love flies out the window အချစ်တီနောက်ဖေးပေါက်မှထွက်ပြေးတယ်တဲ့ဒါလေးကတော့အင်္ဂလိပ်ဆိုရိုးစကားလေးဖြစ်ပါတယ်နောက် love ဆိုတဲ့ဒီစကားလုံးကိုပဲဘတ်အနေနဲ့သုံးပါတယ်အားလုံးလည်းပဲသိပြီးသားဖြစ်ပါတယ်love ကိုဘတ်အနေနဲ့သုံးရင်အဓိပ္ပာယ်ကချစ်သည်သို့မဟုတ်ကြိုက်နှစ်သက်သည်အဲ့လိုအဓိပ္ပာယ်ရရှိပါတယ် I love you from the bottom of my heart အဓိပ္ပာယ်ကငါမင်းကိုရှင်နဲ့အသေးတွေကချစ်တာပါ I love you ငါမင်းကိုချစ်တယ်ဘယ်လိုချစ်တာလဲ from the bottom of my heart ဆိုတဲ့အတွေ့အကြုံလေးပါ from the bottom of my heartငါရဲ့ရင်နဲ့အသေးတွေကချစ်တာNow love ကိုချစ်တီလို့လည်းအဓိပ္ပာယ်ရရှိသလိုကြိုက်နှစ်သက်သည်သို့မဟုတ်ဝါသနာပါသည်ဆိုတဲ့အဓိပ္ပာယ်လည်းရှိပါတယ်နမူနာစာကြောင်းလေးတွေကြည့်ပါ I love reading ငါစာဖတ်ရတာနှစ်သက်တယ်သို့မဟုတ်ငါစာဖတ်ဝါသနာပါတယ် I love reading နောက်တစ်ကြောင်းကြည့်ရအောင် I love singingငါတချင်းဆိုရတာနှစ်သက်တယ်သို့မဟုတ်ငါတချင်းဆိုရတာဝါသနာပါတယ်အဲ့တော့တခုခုကြိုက်နှစ်သက်တယ်ဝါသနာပါတယ်လို့ပြောချင်တဲ့အခါရေးချင်တဲ့အခါမှာလည်း love love ဆိုတဲ့ဒီစကားလုံးလေးနဲ့ပြောလို့ရေးလို့ရပါတယ်အဲ့တော့မေကွန်းတိဆောက်တဲ့အခါမှာလွယ်ပါတယ် Do you love dancing မင်းအကဝါသနာပါလား Do you love playing footballမင်းဘောလုံးကစားရတာဝါသနာပါလား Now love နဲ့ပတ်သက်ပြီးတော့ idiom အတွဲသုံးလေးတွေကိုလေ့လာကြည့်ကြရအောင်ပထမ idiom အတွဲသုံးလေးကတော့ fall in love with ဆိုတဲ့အတွဲ idiom သုံးလေးဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့ချစ်တယ်ကြိုက်တယ်အဲ့လိုအဓိပ္ပာယ်ရရှိပါတယ်နမူနာစာကြောင်းလေးလေ့လာကြည့်ကြရအောင် I fall in love with her at first sight အဓိပ္ပာယ်ကငါသူမကိုမြင်မြင်ချင်းချစ်မိသွားတယ် fall in love with
ချစ်မိသွားတယ်ဘယ်ခါလဲ at first sight မြင်ချင်းသို့မဟုတ်တွေ့ချင်းဒီမှာ fall in love with ဆိုတဲ့ idiom အတွဲသုံးလေးကိုထည့်ပြီးတော့သုံးထားပါတယ်ဒီနေရာမှာ fall in love with ဆိုတဲ့အတွဲသုံးနေရာမှာတလုံးနဲ့ love ဆိုတဲ့ဘက်ကိုလည်းသုံးလို့ရပါတယ်တလုံးနဲ့သုံးတာထက်အခုလိုအတွဲသုံးလေးတွေ idiom အသုံးလေးတွေနဲ့သုံးလိုက်ခြင်းအဖြစ်ပြောလိုက်ခြင်းအဖြစ်ကိုပြောတဲ့စကားကိုရေးတဲ့စာကပို့ပြီးတော့လေးနက်သွားပါတယ်ခံညာသွားပါတယ်ဒါကြောင့်မို့လို့ idiom အသုံးလေးတွေလည်းပဲလေးလာမှတ်သားထားဖို့ကောင်းပါတယ်Now idiom အတွဲသုံးလေးကတော့ in love with ဆိုတဲ့အတွဲသုံးလေးဖြစ်ပါတယ်သူရဲ့အဓိပ္ပာယ်ကလည်းချစ်တာကြိုက်တာအဲ့လိုအဓိပ္ပာယ်ရပါတယ်ချစ်တယ်ကြိုက်တယ်ဆိုရင် in love with ဆိုတဲ့ဒီ idiom အတွဲသုံးလေးကိုသုံးလို့ရပါတယ်သူတက်ပို့ပြီးတော့ strong ဖြစ်ချင်တယ်ဆိုရင်တော့ရှေ့မှာ deeply ထည့်ပြီးတော့သုံးရပါတယ်အဲ့တော့နောက်ထပ်အတွဲသုံးလေးက deeply in love with ဖြစ်ပါတယ်သူရဲ့အဓိပ္ပာယ်ကတော့အယမ်းချစ်တယ်သို့မဟုတ်အယမ်းကြိုက်တယ်အဲ့လိုအဓိပ္ပာယ်ရရှိပါတယ်သူတက်ပို့ပြီးတော့ strongerပို့ပြီးတော့လေးနက်ခြင်းတယ်ဆိုရင်တော့နောက်အသုံးတစ်ခုရှိပါတယ်အဲ့ဒါက madly in love with ဖြစ်ပါတယ် madly in love with ရဲ့အဓိပ္ပာယ်ကတော့အယူအမှုချစ်တယ်အယူအမှုကြိုက်တယ်အဲ့လိုအဓိပ္ပာယ်ရရှိပါတယ်ဒီတော့ဒီအတွဲသုံးလေးတွေကိုလည်းပဲနမူနာစာကြောင်းလေးတွေနဲ့ဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင် I'm in love with you ငါမင်းကိုချစ်တယ် in love with ချစ်တယ်ရိုးရိုးလေးပါနောက်တစ်ကြောင်းကြည့်မယ် I am deeply in love with you ငါမင်းကိုအယံချစ်တယ် deeply in love with အယံချစ်တယ်ပို့ပြီးတော့လေးနက်လာပါတယ်နောက်တစ်ကြောင်းကြည့်ပါ I am madly in love with you ငါမင်းကိုအယူအမှုချစ်တယ် madly in love with အယူအမှုချစ်တယ်ဒီတော့ဒီစာကြောင်းလေးတွေမှာသုံးသွားတဲ့အသုံးလေးတွေပထမစာကြောင်း in love with ထက် deeply in love with ဒုတိယစာကြောင်းမှာသုံးတယ်အသုံးကပို့ပြီးတော့လေးနက်ပါတယ် deeply in love with ဆိုတဲ့အသုံးထက် madly in love with ကပို့ပြီးတော့ strong ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီအတွဲသုံး idiom လေးတွေလည်းပဲအင်္ဂလိပ်စာရေးဖတ်ပြောမှာထည့်ပြီးတော့ကြိုးစား၍ပြောကြည့်ပါရေးကြည့်ပါနောက်ထပ်နမူနာစာကြောင်းလေးကိုကြည့်ကြရအောင် I'm in love with English ငါအင်္ဂလိပ်စာကိုနှစ်သက်တယ် in love with နှစ်သက်တယ်အဲ့တော့ချစ်တယ်နှစ်သက်တယ်ဆိုတဲ့အခါမှာလူကိုပဲချစ်တာနှစ်သက်တာပြောလို့ရတာမဟုတ်ပါဘူးအရာဝတ္ထုတွေကိုလည်းပဲချစ်တယ်နှစ်သက်တယ်မျက်နှိုးတယ်ဆိုရင်လည်းပဲဒီအတွဲသုံးလေးတွေနဲ့ပြောလို့ရေးလို့ရပါတယ်ဒီစာကြောင်းမှာ I am in love with Englishငါအင်္ဂလိပ်စာကိုနှစ်သက်တယ်ဒီမှာနှစ်သက်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ကောက်ထားတာဖြစ်ပါတယ်ဒုတိယစာကြောင်းကိုကြည့်အောင် I am deeply in love with English ငါအင်္ဂလိပ်စာကိုအယံနှစ်သက်တယ်ပို့ပြီးတော့လေးနက်လာပါတယ် deeply in love with နောက်တစ်ကြောင်းကြည့်အောင် I am madly in love with English ပို့ပြီးတော့လေးနက်သွားပါတယ်အဓိပ္ပာယ်ကငါအင်္ဂလိပ်စာကိုအယူအမှုနှစ်သက်တယ် madly in love with အယူအမှုနှစ်သက်တယ်ဒီအသုံးလေးတွေကအင်မတန်မှအသုံးကောင်းတဲ့ idiom အတွဲသုံးလေးတွေဖြစ်ပါတယ်စ조사ပြီးတော့ရေးတဲ့အခါမှာပဲဖြစ်ဖြစ်ပြောတဲ့အခါမှာပဲဖြစ်ဖြစ်ထည့်ပြီးတော့ရေးကြည့်ပြောကြည့်ပါဒါမှသာလျှင်ကိုယ့်ရဲ့စကားလုံးလေးတွေဩဝါဒလေးတွေဟာကျွယ်ဝလာမှာဖြစ်ပါတယ် Now love နဲ့ပတ်သက်ပြီးတော့ adjective ရှိပါတယ် love ကို adjective အနေနဲ့သုံးတဲ့အခါမှာ၃မျိုးရှိပါတယ် lovely ဆိုတဲ့ adjective ရဲ့ lovesick ဆိုတဲ့ adjective ရဲ့ loveless ဆိုတဲ့ adjective ရဲ့၃မျိုးရှိပါတယ်ပထမ lovely ဆိုတဲ့ adjective ကတော့အသုံးများပါတယ်အင်္ဂလိပ်စာလေ့လာနေသူတွေအားလုံးလည်းပဲသိကြပါတယ် lovely ဆိုတဲ့အဓိပ္ပာယ်ကချစ်စရာကောင်းသောpretty နဲ့တူပါတယ်။နောက်အသုံးကတော့ lovesick ဆိုတဲ့အသုံးဖြစ်ပါတယ်။သူက noun အနေနဲ့သုံးတာရှိသလို adjective အနေနဲ့လည်းပဲသုံးပါတယ်။ဒီမှာတော့ adjective အနေနဲ့သုံးတာကိုပြောမှာဖြစ်ပါတယ်။ lovesick အဓိပ္ပာယ်ကတော့အချစ်နာကြတော့ဒုမဟုတ်လွမ်းနာကြတာအဲ့ခါမှာသုံးတဲ့အသုံးဖြစ်ပါတယ်။နောက်ဆုံးတစ်လုံးကတော့ loveless ဆိုတဲ့အသုံးမှာ loveless ဆိုတာကတော့အချစ်မပါတော့အဲ့လိုအဓိပ္ပာယ်ရရှိပါတယ်။နမူနာစာကြောင်းလေးတွေကြည့်ကြရအောင်။ She is lovely သူမကချစ်စရာကောင်းနေ lovely ချစ်စရာကောင်းတော့
she feels lovesick သူမကအချစ်နာကြနေတယ်သို့မဟုတ်ရည်စားပူမိနေတယ် lovesick နောက်တစ်ကြောင်းကြည့်မယ် loveless marriage will not run smooth အတိပ္ပယ်ကအချစ်မပါတဲ့အိမ်တော်ကြီးဟာတာယာဖြောင်ပြူမှာမဟုတ်ဘူး loveless marriage အချစ်မပါတဲ့အိမ်တော်ကြီးဒီစာကြောင်းလေးတွေမှာ lovely lovesick loveless ဆိုတဲ့လက်နဲ့ပတ်သက်တဲ့အသုံးလေးတွေဟာ adjective အသုံးလေးတွေဖြစ်ပါတယ်ဒီနေ့ဆရာတို့လေ့လာလိုက်တဲ့ love ဆိုတဲ့အသုံးလေးရဲ့သူနဲ့ဆက်ဆက်ပတ်သက်နေတဲ့အတွေ့အသုံးလေးတွေ idiom အသုံးလေးတွေကိုနမူနာစာကြောင်းလေးတွေနဲ့အင်္ဂလိပ်စာရေးဖတ်ပြောမှာအထောက်အကူဖြစ်စေရန်အတွက်လေ့လာမှတ်သားလိုက်တာဖြစ်ပါတယ်ဒီအသုံးလေးတွေဟာအင်္ဂလိပ်စာလေ့လာနေသူတွေအတွက်တရောင်းတနေရာကနေပြီးတော့အထောက်အကူဖြစ်လိမ့်မယ်လို့မျှော်လင့်မိပါတယ်အထောက်အကူလည်းဖြစ်ပါစေခင်ဗျာ